ကျွန်တော်အခုချိန်ကစပြီးတော့ Start to application တစ်ခုကို Maven ကိုအသုံးပြုပြီးတည်ဆောက်ကြည့်ပါမယ်။ထုံးစံတိုင်း Maven project တစ်ခုကျွန်တော်တို့အရင်ဆုံး create လုပ်ထားဖို့လိုပါတယ်။ကျွန်တော်တို့ဆောက်မယ့် project က web project ဖြစ်တဲ့အတွက်ဒီ packaging style ကိုကျွန်တော်တို့ WoW ကိုရွေးချယ်ပေးဖို့လိုပါတယ်။ default တိုင်းဆိုလို့ရှိရင် Java 1.5 ဖြစ်နေတဲ့အတွက်သူ့ကိုကျွန်တော်တို့ compiler plugin ကိုပြန်ပြောင်းပေးဖို့လိုပါတယ်။ plugin ထဲမှာကျွန်တော် configuration ကိုဖြည့်ပေးရပါမယ်။အသုံးပြုမယ့် source က 1.8 နဲ့ရေးထားပြီးတော့ compile လုပ်မယ့် target ကလည်း 1.8 ဖြစ်ပါမယ်။အဲဒီပြီးတဲ့နောက်မှာ Maven ရဲ့ update project နဲ့ကျွန်တော်တို့ project ကိုတစ်ခေါက် update လုပ်လိုက်လို့ရှိရင် Java version ကလည်း 1.8 ကိုပြောင်းလဲတာတွေ့ရပါလိမ့်မယ်။ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့ web module version ကို 2.5 ကနေပြီးတော့ 3.1 ကိုပြောင်းပေးပါမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ web project ကိုပြင်ဆင်တာတော့ပြီးသွားပါပြီ။အဲဒီနောက်ပိုင်းမှာကျွန်တော်လိုအပ်တဲ့ဒီ dependency တွေကိုကျွန်တော်ဖြည့်စွက်ပေးရပါမယ်။ပထမဆုံးကျွန်တော် dependency ရဲ့ library အနေနဲ့ struct2 ကိုလိုအပ်ပါမယ်။ပြီးလို့ရှိရင် log4j struct application ကနေ log တွေကိုထုတ်တဲ့အခါမှာအသုံးပြုမယ့် library ပါ။နောက်တစ်ခုကတော့ Java servlet သူကတော့ကျွန်တော်တို့ဒီ servlet တွေကိုရေးသားတဲ့အခါမှာ project ထဲမှာ code တွေကိုရေးသားနိုင်ဖို့အတွက်လိုအပ်တာပါ။တကယ်တမ်းကျတော့ကျွန်တော်တို့အသုံးပြုမဲ့ web server ပေါ်မှာဒီ servlet API ကပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ scope ကိုတော့ compile ကိုမသုံးဘဲနဲ့ provide ပဲသုံးထားပါတယ်။အဲဒီ dependency ကိုကျွန်တော်တို့ဒီပုံထဲမှာဖြည့်စွက်ရေးသားပေးဖို့လိုအပ်ပါတယ်။ဒီရဲ့ structure ကိုရွေးချယ်ပါမယ်။ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ log4j ကိုထည့်ပါမယ်။သူရဲ့ type ကိုကျွန်တော်တို့ Java ပဲသုံးနေဖြစ်တဲ့အတွက် banner ကိုဖြတ်ပေးလိုက်ပါ။ servlet ရဲ့ scope ကတော့ provide ပါ။ဒီလိုဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုမယ့် library တွေဟာ Maven dependency တွေနဲ့ရောက်ရှိနေတာကိုတွေ့ရှိရပါမယ်။အဲဒီနောက်ပိုင်းမှာကျွန်တော် struct ကိုရေးသားဖို့အတွက်လိုအပ်တဲ့ configuration တွေထပ်ဖြည့်စွက်ရပါမယ်။ကျွန်တော် welcome file ထဲမှာ index.jsp ကိုပဲကျန်ထားပြီးတော့struct ကိုရေးဖို့ဆိုရင်ကျွန်တော် configuration file အနေနဲ့အသုံးပြုရမှာကတော့ web page segment မှာ
struct ကိုအသုံးပြုနိုင်ဖို့နည်းနည်းပြုပြင်ဖို့လိုအပ်ပါတယ်ပြီးလို့ရှိရင် struct ရဲ့ configuration file ဖြစ်တဲ့ struct xml နဲ့ log4j xml ကိုကျွန်တော်ဖြည့်ဆွတ်ပေးရပါလိမ့်မယ်web xml မှာ struct ကိုအသုံးပြုဖို့ဆိုလို့ရှိရင်ကျွန်တော် struct filter ကိုကျွန်တော်ဒီမှာဖြည့်ဆွတ်ဖို့လိုအပ်ပါတယ် web xml မှာ struct ကိုအသုံးပြုဖို့အတွက် struct prepare and execute filter ကိုကျွန်တော်တို့ filter အနေနဲ့ဖြည့်ဆွတ်ရေးသားပေးရပါမယ်အဲဒီနောက်ပိုင်းမှာကျွန်တော်တို့လိုအပ်တဲ့ဒီ struct configuration file နဲ့ log4j configuration file ကိုအသစ်ဖြည့်ဆွတ်ရေးသားဖို့လိုအပ်ပါတယ်ဒီ XML file တွေကိုလည်းကျွန်တော် Eclipse template ထဲမှာထည့်ပြီးသိမ်းထားမယ်ဆိုလို့ရှိရင်အလွယ်တကူတည်ဆောက်ရေးသားနိုင်မှာဖြစ်ပါတယ်struct configuration file ကိုဖြည့်ဆွတ်ပြီးတဲ့နောက်ပိုင်းမှာကျွန်တော် log4j အတွက်အလားတူပဲ XML file တစ်ခုကိုတည်ဆောက်ပါမယ်သူ့အတွက်လည်းကျွန်တော် template ကိုကြိုပြင်ထားနိုင်ပါတယ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီ struct အတွက်ကိုကျွန်တော်ဒီနမူနာလေးနဲ့ action class တစ်ခုကိုတည်ဆောက်မယ်ပြီးလို့ရှိရင်သူ index.jsp ကနေပြီးတော့border နဲ့ရလို့ရှိရင် welcome JSP ကိုသွားနိုင်တဲ့ navigation လေးတစ်ခုရေးသားဖို့လိုအပ်ပါတယ်ပထမဆုံးကျွန်တော်လိုအပ်တဲ့ဒီ action class ကိုဒီထဲမှာရေးသားပါအောင်မယ်class နာမည်ကတော့ hello action လို့ပဲပေးပါမယ်super class အနေနဲ့ကျွန်တော်ဒီနေရာမှာ action sport ကိုရွေးချယ်လိုက်ပါမယ်သူရဲ့ action အနေနဲ့ action method အနေနဲ့ကျွန်တော် great လို့ပေးလိုက်ပါreturn ကတော့ကျွန်တော်ဆက်ဆက်ဒီထဲမှာကျွန်တော်ဒီ string ရေးသားထားပါမယ်အဲဒီ string ကိုကျွန်တော်ဒီ view ကနေလှမ်းပြီး access လုပ်ဖို့လိုအပ်တဲ့အတွက်သူ့နေရာမှာ getter နဲ့ setter ကိုကျွန်တော်ရေးသားထားဖို့လိုအပ်ပါတယ်struct ထဲမှာရှိတဲ့ဒီ action class တွေကသူတို့တွေကဒီ MVC pattern ရဲ့ဒီ model နေရာကိုသူတာဝန်ယူထားတာဖြစ်ပါတယ် model ဖြစ်တဲ့အတွက်သူ့ထဲမှာဒီ business logic တွေရယ်နောက်ပြီးတော့ဒီကျွန်တော်တို့ထဲမှာအသုံးပြုမဲ့ data တွေနဲ့ access လုပ်တဲ့အပိုင်း data တွေ transfer လုပ်တဲ့အပိုင်းတွေကိုသူကဒီ encapsulation လုပ်ပြီးတောင်းဖြစ်တယ်ဒီ model ကနေပြီးတော့ကျွန်တော်ဒီ action method တစ်ခုကဒီ action ကိုပြီးဆုံးတဲ့နောက်ပိုင်းမှာဘယ်ကိုသွားပြီး navigate လုပ်မလဲဆိုတဲ့အပိုင်းကိုဒီ result ဘိုင်းကိုသူလှမ်းပြီးတော့ပြောပြပေးပါတယ်ဒီ result ပုံမှာမူတည်ပြီးတော့ကျွန်တော်တို့တွေကဒီ struct framework ကဘယ် view ကိုဖော်ပြရမလဲဆိုတာကိုရွေးချယ်ပြီးဖော်ပြပေးမှာဖြစ်တယ်ဒီပိုင်းလေးကတော့ကျွန်တော်တို့ဒီ struct configuration file ထဲမှာသွားပြီးတော့ကျွန်တော်တို့ပြန်ပြီးတော့ configure လုပ်ပေးဖို့လိုအပ်ပါတယ်action နာမည်ကကျွန်တော်တို့လှမ်းပိုင်းမဲ့ဒီ request ကနေလာမဲ့နာမည်တစ်ခုပေါ့ဗျဒီနာမည်ရယ်ဒီ action ကိုဖြစ်ပွားတဲ့အခါမှာကျွန်တော်ဘယ် class ကိုခေါ်မလဲပေါ့ဆိုတော့ကျွန်တော်ရေးထားတဲ့ com jpc struts struts ရယ် hello action ပြီးတော့ကျွန်တော်ဘယ် method ကိုခေါ်မလဲပေါ့ဒီထဲမှာတော့ကျွန်တော် hello action ထဲမှာတော့ဒီ greet ဆိုတဲ့ method ကိုရေးသားထားတာဖြစ်တယ်အဲ့တော့အဲ့ greet ဆိုတဲ့ method ကိုဒီထဲမှာရေးသားထားလိုက်ဒီ method greet ကိုလာတဲ့အခါမှာဒီ result အနေနဲ့ဒီနေရာမှာကျွန်တော် default နာမည်ကိုသူကမရေးထားပါဘူးဘာလို့လဲဒီ welcome JSP ကို
သူသွားပြီး navigate လုပ်ပေးမှာတူတယ်ကျွန်တော်တို့အတွက်ကျွန်တော် view လေးတွေနည်းနည်းရေးဖို့လိုပါတယ်ပထမဆုံး index.jsp ပါindex.jsp JSP file ကိုကျွန်တော် create လုပ်ပါမယ်title ကိုတော့ကျွန်တော် hello ပဲပေးလိုက်ပါမယ်ပြီးနောက်ပိုင်းမှာကျွန်တော်ဒီထဲမှာ struct tag တွေကိုအသုံးပြုဖို့လိုတဲ့အတွက် struct tag library လေးတစ်ခုကိုကျွန်တော်ဒီထဲမှာထည့်ပြီးတော့ရေးသားထားပေးရပါမယ်preface ကတော့ x လို့ပဲကျွန်တော်သုံးလိုက်မယ်ပြီးနောက်မှာကျွန်တော်ဒီနေရာမှာ title လေးတစ်ခု hello struct ဆိုတဲ့ title လေးတစ်ခုရဲ့အဲ့နောက်ပိုင်းမှာကျွန်တော်ဒီနေရာမှာstruct ရဲ့ form လေးတစ်ခုကျွန်တော်တို့ပြောပြပါမယ်သူရဲ့ action လေးနဲ့ကတော့ကျွန်တော်စောစောက struct xml ထဲမှာပေးထားခဲ့တဲ့ hello ဆိုတဲ့နာမည်ကိုသူ့ကိုကျွန်တော်လှမ်းပြီးတော့ခေါ်ခိုင်းလိုက်ပါမယ်index.jsp ရဲ့ form လေးကနေပြီးတော့ action က hello action hello ဆိုပြီးသွားပါလိမ့်မယ်ကျွန်တော် request ကိုလာတဲ့အခါမှာ struct configuration တွေကနေပြီးတော့ဒီ hello ဆိုတဲ့ action ကိုကြည့်ပြီးတော့သူကဒီ action ရဲ့ class ရဲ့ method ကိုလှမ်းခေါ်ရမယ်ဆိုတာကို framework ကနေလှမ်းပြီးတော့ခွဲခြားပေးနိုင်ပါလိမ့်မယ်ဒီ form လေးကနေကျွန်တော်ဒီ action method တွေမှာအသုံးပြုမဲ့ value stack တွေမှာပါတဲ့ဒီ variables ကိုကျွန်တော်လှမ်းပြီး set လုပ်ပေးပါမယ်ဒီမှာ name လို့ပေးထားပါတယ်သူ့ကို getter setter ပေးထားတဲ့အတွက်ဒီ variables ကိုကျွန်တော် value stack တွေကနေပြီးတော့လှမ်းပြီးသိနေပါလိမ့်မယ် value stack ဆိုတာတော့ struct ထဲမှာ data common data storage တစ်ခုအနေနဲ့တာဝန်ယူထားတဲ့အပိုင်းပါဒီ request တစ်ခုရဲ့အစကနေပြီးအဆုံးအထိကြားထဲမှာ data တွေကိုပါဝင်ပတ်သက်တဲ့ object တွေကနေလှမ်းပြီး access လုပ်ပြီးအသုံးပြုနိုင်တဲ့အစိတ်အပိုင်းလေးပါကျွန်တော်ဒီ index.jsp ကနေပြီးတော့သူ့ရဲ့နာမည်နဲ့ကျွန်တော်လှမ်းပြီးတော့ import လေးတစ်ခုထည့်ပေးပါမယ် text field အနေနဲ့ပဲကျွန်တော်သုံးပါမယ်သူ့ရဲ့နာမည်ကိုတော့ကျွန်တော်စောစောကဒီမှာပေးထားတဲ့ action ရဲ့ variables member ဖြစ်တဲ့ name ကိုပဲကျွန်တော်လှမ်းပေးထားလိုက်ပါတယ်သူ့ရဲ့ level ကိုတော့ကျွန်တော်ဒီနေရာမှာ level ကတော့ user name လို့ပြလိုက်အောင်ပြီးနောက်ပိုင်းမှာကျွန်တော်ဒီ form ကို submit လုပ်ဖို့အတွက် button လေးတစ်ခုထည့်ပါမယ် as submitသူ့ရဲ့ value ကတော့ကျွန်တော် create ဒီလိုပဲလှမ်းပေးထားမှာပဲဒါဆို index.jsp အတွက်ကျွန်တော် form စိတ်ပိုင်းကိုရေးသားလုပ်ပြီးသားပါပြီသူ့ကိုလှမ်းခေါ်တဲ့အခါမှာဒီ hello ဆိုတဲ့ action နဲ့သွားပါမယ်သူ့ဒီ struct configuration ထဲမှာပါတဲ့ hello action တွေကဒီ greet method ကိုသွားခေါ်ပါလိမ့်မယ်greet method ထဲမှာဒီ name ဆိုတဲ့ကောင်ကစောစောကဒီ JSP ထဲကနေပြီးတော့လှမ်းပြီး set လုပ်လိုက်မှာဖြစ်တယ်ချက်ချင်းပဲသူက success ဆိုပြီးတော့သူလှမ်းပြီးတော့သူ result ကိုလှမ်းပြောပြပါလိမ့်မယ်အဲ့ result ကိုမူတည်ပြီးတော့ဒီ struct ကနေပြီး page ကိုသွားရမယ်ဆိုတာကိုလှမ်းကြည့်ပါလိမ့်မယ်ဒီ result ထဲမှာကျွန်တော် default အနေနဲ့ထည့်ထားတဲ့အတွက်ဘာလာ welcome page ကိုပဲသူသွားပါလိမ့်မယ်ဒီထဲမှာကျွန်တော် welcome JSP ကိုကျွန်တော်တစ်ခုထပ်ဆောက်ထားဖို့လိုအပ်ပါတယ်ဒီ JSP ထဲမှာလည်းကျွန်တော်တို့ဒီ struct tag တွေကိုသုံးဖို့ tag library လေးတစ်ခုကိုကျွန်တော်ဒီမှာထည့်ထားပြီးတော့ပါဦးမယ်အမှန်တော့ကျွန်တော် template ကိုတော့ပြင်ထားလို့ရှင် struct ကိုသုံးဖို့ဆိုလို့ရှင်ဒါအတော်လေးဒီကောင်လေးကိုထည့်စရာလိုမှာမဟုတ်ပါဘူးပြီးတော့မှာသူ့ရဲ့ကျွန်တော်စောစောက action class မှာပါတဲ့နာမည်ကိုကျွန်တော် reference လုပ်ပြီးတော့ဖော်ပြကြည့်ပါမယ်h3 ဆိုတော့ဒီညမှာ struct ရဲ့ property tag ကိုအသုံးပြုပါမယ်property tag ကနေပြီးတော့ကျွန်တော်သူ့ရဲ့တန်ဖိုးကိုလှမ်းပြီးတော့ reference လုပ်ပါမယ်ဒီမှာလည်း name ပါပဲကျွန်တော်တို့ရဲ့ဒီ project လေးကတည်ဆောက်လို့ပြီးဆုံးသွားဖြစ်ပါတယ်ကျွန်တော်ဒီ project ကိုလှမ်းပြီးတော့လုပ်ခိုင်းကြည့်ပါဦးမယ်
ဒီနေရာမှာကျွန်တော်ဆိုတော့ JSP ထဲမှာပါတဲ့ hello struct ဆိုတာပါပါတယ်ဒီနေရာမှာကျွန်တော်နာမည်တစ်ခုထည့်ပြီးတော့ create ဆိုပြီးလမ်းပေးကြည့်လိုက်ဒီနေရာမှာစောစောကအတိုင်းပဲကျွန်တော်တို့ရေးသားထားတဲ့အတိုင်းပဲပထမ index JSP တွေကဒီ name ဆိုတဲ့ tag တွေက value ကဒီ action hello action တွေက name တွေကိုတောင်းပြီး set လုပ်ပြီးတော့ဒီနောက်ဆုံးသူပေါ်ပြတဲ့ welcome JSP တွေကနေပြီးတော့လှမ်းပြီး reference လုပ်နိုင်တာကိုတွေ့ရပါမယ်struct application တစ်ခုကိုmaybe သုံးပြီးရေးသားနိုင်တဲ့နည်းကို except ရေးသားပြီးဖြစ်ပါတယ်